Shin Paya. Shin Paya. Apamati na tamati dam. Amabani wa Shin Paya. Mimiru ye. Chantata iriya po miya pye. Tiya miya na chanai babi. Mane pama. Tiya sakante ima piti jumbo. Shin ni. Nyan sin di akong lo uzin lo. Ocha pi po me. ကျွန်တော်ဒီနေ့မောင်းတော်မြေစင်းဒီဟာတမာရီထူတောင်ပြီမှာဝိပဿနာဘက်ကိုကုပြောင်းပြီးတော့ရှင်မပွားများအထောက်တိနေ့စနေဖြစ်တည်အတွက်မို့တမထယာနိကဝိပဿနာရှင်ဒီခေါ်ပါတယ်တမာရီရဖို့ရအတွက်မိမိတို့တည်းဗုဒ္ဓနာတိမေတ္တာအတုပမရဏတတိ ဒီကိုယ်ဆောင်ကမ္မဋ္ဌာန်းနေရှင်မပွားများအထောက်ချရပါတယ်။နောက်တတိယရပထမဒုမာရှိတုတိ၃ချက်တိမာတတိယစာမဉ္ဇေပိဆိုတဲ့အာနာပါနအစဉ်၄စက်ရှင်မကြရပါတယ်။ဒါတွေပါကြောင့်မီးတို့ရှင်မကြရတာလဲဆိုရင် သမာဓိရှိဖို့လိုအပ်လို့သမာဓိရဖို့ရအတွက်ရှင်မရခြင်းဖြစ်ပါတယ်။ဒါတွေရှင်မပွားများထုတ်လိုက်လို့သမာဓိခိုင်ခိုင်မာမာရလာပြီဆိုရင်ဝိပဿနာဘက်ကိုကူးပြောင်းပြီးတော့ရှင်မပါတယ်။ရှင်ဥစွာဒုပပရိကဟနာမပရိကလို့ဆိုတဲ့နာမဒုပပရိစီတဉ္ဇဉ်ကိုရှုကြရတာပါ။ ဒီလိုဒုပပရိကနဲ့နာမပရိကဒီနှစ်ပါးကိုရှင်းမပွားများအထုတ်လိုက်တဲ့အခါမှာယုံနံတို့ရဲ့ပေါ့ပြန်တဲ့သဘောတရားတွေမြင်တွေ့ရပြီးလောကမှာငါတို့တပါးယောက်ျားမိန်းမဆရာမရှိယုတ်တရားနဲ့နန္တရားဒီနှစ်ပါးသာလေးရှိတာပါလားဆိုတဲ့ဒီအခြေခံအသည့်ကိုရရှိလာပါတယ်။အဲ့ဒီယုံနံနှစ်ပါးကလေးပဲ အကြောင်းမဲ့ပြန်ပတာဖြစ်တာမဟုတ်ဘူး။အကြောင်းကြောင့်အကျိုးဆက်အနေအပြင်ဖြစ်တယ်ဆိုတာပစ္စယပရိက္ခာနဲ့အတ္တနာပရိက္ခာဒီနှစ်ပါးကိုရှုလိုက်တဲ့အခါမှာထပ်မံပြီးတော့သိကြရပါတယ်။အဲ့တော့ဒုပပရိက္ခာနာမပရိက္ခာပစ္စယပရိက္ခာအတ္တနာပရိက္ခာလို့ဆိုတဲ့ဒီဝိပဿနာရဲ့ပြုဝေပူပါကိစ္စတွေမှာ မိမိတို့ရဲ့ဉာဏ်နဲ့အကြောင်းကြောင့်အကျိုးဆက်အနေအပြင်ဖြစ်တည်ဖြစ်နေတဲ့ရှုပ်နံနှစ်ပါးဆိုတာကိုသိကြရပါပြီ။အဲ့ဒါလိုအကြောင်းကြောင့်အကျိုးဆက်အနေအပြင်ဖြစ်ဖြစ်နေတဲ့ယုတ်တရားနန္တရားတွေကိုဉာဏ်စင်တွေဆက်လက်ပြီးဉာဏ်သုံးပြီးတော့ရှုပါတယ်ရှေးဥစွာတမတနာဉာဏ် အဲ့တော့ညာစင်ဆိုတာညာစင်တွေအကုန်လုံးလိုက်ပြီးတော့ရှုစရာတော့မလိုပါဘူး။တညာစင်ကိုအဓိကမိမိရရကင်ပြီးတော့ရှုမှတ်ပွားများအထုတ်မယ်ဆိုရင်အထက်ထက်သောညာစင်တွေရှုမိလေတာဖြစ်ပြီးတော့မဆိတ်ဖို့စိတ်ဆိုတာဖြစ်နိုင်ပါတယ်။အဲ့တော့မိမိတို့ကတော့ဒီမှာညာစင်တွေရှေးဥစွာတမတနာညာရှုကြပါတယ်။ 3ပြလက္ခဏာ3တက်ရတမ္ပတနာညာလက္ခဏာရေး3ပါ3တက်စင်ခြင်းပြီးတော့ရှင့်မှာပွားများအထုတ်ရတဲ့ညာကိုတမ္ပတနာညာဆိုပြီးတော့ခေါ်ပါတယ်။အဲ့ဒီတမ္ပတနာညာအနေဖြစ်တည်ပြ3မျိုးလုံးဖြင့်ရှင့်မှာပွားများအထုတ်လာလိုက်တာမိမိတို့ရဲ့ညာအခြေအနေလေးဟာ တည်တယ်ဆိုတဲ့ခိုက်တဲ့မဖန်းနိုင်တော့ဘဲဖြစ်တာရဲ့ဖြစ်တာရဲ့ဒီနှစ်ခုကိုပဲတည်ပြီးတော့ရှုမှတ်နိုင်ပါတယ်။ဒါကိုဥတ္တယပိယဉာဏ်လို့ခေါ်ပါတယ်။အဲဒါလိုဥတ္တယပိယဉာဏ်ရှုနေရင်းနဲ့အဖြစ်လည်းမတွေ့တော့ဘူး
တည်တယ်ဆိုတော့လည်းမတွေ့တော့ဘဲနဲ့ကြည့်လိုက်တာနဲ့ပြက်ကြည့်လိုက်တာနဲ့ပြက်ပြက်တရားတွေကြည့်ရင်မြင်လာတယ်အဲ့ဒီပြက်တရားတွေမြင်လာလို့ပေါ့ပြက်တရားကိုပဲအားကောင်းအောင်ရှုရတဲ့ဉာဏ်ကတော့ဘင်ကဉာဏ်လို့ခေါ်ပါတယ်ဘင်ကဉာဏ်ကိုရှုမှတ်ပွားများအားထုတ်ပြီးတဲ့နောက်အဲ့ဒီပြက်တရားတွေကိုကြည့်နေရင်းနဲ့ယောဂီပုဂ္ဂိုလ်ရဲ့စိတ်ထဲကြောက်တဲ့စိတ်တွေဖြစ်လာတယ်လက်နဲ့စိတ်တွေဖြစ်လာတယ်ဝမ်းနေတဲ့စိတ်တွေဖြစ်လာတယ်ဟာလာဟင်းလင်းကျင်းတဲ့စိတ်ကလေးတွေဖြစ်လာတယ်ဒီလိုဖြစ်ပေါ်လာတဲ့ဉာဏ်ကိုတော့ဘယဉာဏ်ဆိုပြီးတော့ခေါ်ပါတယ်ဒီနေ့မိမိတို့ဘယဉာဏ်ကိုရှင်းပါပွားများအတုခဲ့တာပါအဲ့တော့ဘယဉာဏ်ကိုရှင်းမပွားများအထုတ်ခဲ့တာဖြစ်တည်တွင်မို့ဘယဉာဏ်မှာကိုယ်ဟာရောက်နေသလားမရောက်ဘူးလားသိနိုင်ဖို့ရအတွက်ဘယဉာဏ်မှာတွေ့ကြုံတတ်တဲ့တွေ့ကြုံအာရုံလေးတွေရှိပါတယ်ဘယဉာဏ်မှာပေါ်တမြတ်မှတ်ပျောက်ပြတ်တဲ့ရာကြောက်ရွံ့လာပြီးဆွေညာမိပတာရည်တစ်မျိုးတိုး၍အားငယ်ငိုလွယ်ဝမ်းနည်းမှနီးဖြင့်သာလွန်စီရ၏။များစွာတွေးရှုစင်ကျင်မှုကိုမပြုရှောင်ခြင်းတွန်တွန်အားပေးကြောက်ပြေရည်သာဟောပြောပါလော့။ဘယဉဏ်ကိုမှတ်တဲ့အခါမှာပေါ်ရာကိုမှတ်နေဖို့လိုအပ်ပါလေ။တွေးပြီးတော့မှတ်တဲ့အမှတ်ဒီစဉ်းစားပြီးတော့မှတ်တဲ့အမှတ်တွေတမင်လှုပ်ယူပြီးတော့မှတ်တဲ့အမှတ်တွေရှောင်ရမှာပါ။ဘာလို့လဲလို့ဆိုလို့ရှိရင်ဦးဇင်းတို့ဘယဉာဏ်နေစပြီးတော့တွေ့တဲ့အတွေ့အကြုံအာရုံလေးတွေဟာသိက္ခာနုညံ့သွားပါလေ။နုညံ့တိမ်မွေ့ပြီးဘာမှမတွေ့တော့အောင်ဖြစ်လာပါလေ။ဆိုလိုတာကတော့ရုပ်ရဲ့ရှုပ်ွက်လေးတွေပျောက်ပြီးနာရဲ့သဘောတရားကိုယ့်ရဲ့စိတ်အတိအခြေအနေလေးတွေရှုမိလေတာဖြစ်လာပါတယ်ဘလို့တွေ့တတ်တယ်ဆိုရင်စိတ်ထဲမှာဝမ်းနေနေတာမျိုးဒီဝမ်းနေတဲ့စိတ်ကလေးတွေရှုရမှာပါအားငယ်နေတာမျိုးဝိုးကျင်တဲ့စိတ်ကလေးဖြစ်တာမျိုးပြင်းတဲ့စိတ်ကလေးတွေဖြစ်တာမျိုးဟာလာဟင်းလင်းဖြစ်တဲ့စိတ်ကလေးတွေဖြစ်တာမျိုးဒီစိတ်ရဲ့သဘောတရားလေးတွေကိုမိမိတို့လက်ပြီးတော့ရှုဖို့လိုအပ်ပါတယ်။ကြောက်ရွံ့လာပြီးပေါ်သည်မြတ်မြတ်ပျောက်ပြတ်တတ်ရာပေါ်လာတဲ့အရာမှန်သည်မြတ်အားလုံးဟာပျောက်ပြောက်သွားတယ်ပေါ့နော်။ပျောက်ပေါ်လာတဲ့အရာမှန်သည်မြတ်ပျောက်သွားတယ်။ပျောက်ပြတ်တတ်ရာကြောက်ရွံ့လာပြီးကြောက်တဲ့စိတ်ကလေးဖြစ်တယ်။ကြောက်တယ်ဆိုတာတရားတစ်စီကိုကြောက်တာမဟုတ်ပါဘူး။တရားတစ်စီကိုကြောက်တာမဟုတ်ဘူးယုတ်တရားနံတရားတွေတက်ပြီးပြီးတော့ဖြစ်လာမှာကိုကြောက်တယ်တက်ပြီးတော့ဖြစ်လာမယ်ဆိုလို့ရှိရင်ဒီယုတ်နံတစ်ပါးရမယ်ရလာတဲ့အခါမှာဦးရောက်ဦးမင်းနာရအောင်မယ်တေချာရအောင်မယ်ခန္ဓာဝင်ခန္ဓာဒုက္ခကြီးထမ်းရအောင်မယ်ဒီအပြည့်တရားတွေကြည့်နေရင်လည်းကြောက်လာတာကြောက်ရွံ့လာပြီစေညာမိပတားရည်တမျိုးတိုး၍အားငယ်ငိုလွယ်ဝမ်းနည်းမှနီးဖြင့်သာလွန်စီရာရည်တဲ့မိမိတို့ရဲ့စိတ်ကလေးရဖြစ်နေတာဝမ်းနည်းတဲ့စိတ်ကလေးတွေငိုချင်တဲ့စိတ်ကလေးတွေတိမ်ငယ်တဲ့စိတ်ကလေးတွေဒါလေးတွေကိုရှုဖို့လိုအပ်ပါတယ်မှနီးဖြင့်သာလွန်စီရာရည်တဲ့အဲ့ဒါလေးတွေကိုအိဋ္ဌဆိုပြီးတော့ရှုမှတ်ပွားများအထောက်သွားမယ်ဆိုလို့ရှိရင်ဒါလေးတွေဟာလွန်မြောက်သွားမှာပဲဖြစ်ပါတယ်။ဒီနေရာမှာတခုတတိပြုရမှာကများစွာတွေးရှုစင်ကျင်မှုကိုမပြုရှောင်ခြင်းတွန်းတွန်းအားပြီးကြောက်ပြေရည်တာဟောပြောပါတဲ့။တွေးပြီးတော့စဉ်းစားပြီးတော့မှတ်တဲ့အမှတ်ဒီမမှတ်ဖဲနဲ့ဘာမှမတွေးခဲ့ရင်တောင်မိမိရဲ့စိတ်ကလေးရင်ဝါလေးမှာစွတ်ဆက်ပြီးတော့ရှင်ဘဝများအတက်ပြပါဘယဉာဏ်ဤသူ
မိမိတို့ရဲ့ဉာဏ်နဲ့မှာဘာတွေပေါ်လာတတ်တယ်လို့ဆိုလို့ရှိရင် Are you know what ဉာဏ်ရဲ့သဘောတရားတွေဟာစပြီးတော့ပေါ်လာတော့တာပါ Are you know what ဉာဏ်ရဲ့သဘောတရားလေးတွေဒါပြ Are you know what ဉာဏ်အကြောင်းတရားတွေဖြစ်ရည်နေတော့ကြောင့်သူ့အလိုလိုတည်ရည်တပွဲပွဲတတဲတဲအားဖြင့်ဖြစ်စည်း၍နေတော့ယုံနံတို့သည်အပြည့်ကြီးပါတကားရံသူကြီးပါတကားအမြဲမရှိအနေစာအနေစာဆိုပြီးတော့အာဒီနဝညာဒီလိုရှုမှတ်ကြရပါတယ်အဲ့တော့အာဒီနဝညာရဲ့သဘောတရားကသောသောဘေဟညာမှာကြောက်တဲ့စိတ်ဖြစ်လာတော့ညာနဲ့ဘာဖြစ်လာတယ်လို့ဆိုလို့ရှိရင်အပြည့်ကြီးဒီယုတ်တရားနန္တရားတွေကိုရံသူကြီးဆိုပြီးတော့မှမြင်လာတယ်ယုတ်တရားနန္တရားတွေကိုယံသူကြီးလို့မြင်လာပြီဆိုမှတော့ဒီယုတ်တရားနန္တရားတွေကိုလိုချင်တဲ့စိတ်ချစ်တဲ့စိတ်တွေ့တာတဲ့စိတ်ဆိုတာရှိမှာမဟုတ်တော့ပါဘူး။ဒါကြောင့်မို့အာရိနဝဉဏ်ပွားမယ်ဆိုရင်အကြောင်းတရားတွေပြည့်ရည်နေတော့ကြောင့်သူ့လိုလိုတရရိပ်တပွဲပွဲတသေးသေးအားဖြင့်ပြည့်စည်နေတော့ယုံနံတို့သည်အပြည့်ကြီးပါတကားယံသူကြီးပါတကားအမြဲမရှိအနေစာအနေစာဆိုပြီးတော့ပွားရပါတယ်တို့တော်လေဘယညာကိုရှုခြင်းဖြင့်ဒီအာရိဝနဝညာရဲ့သဘောတရားတွေဟာလေမိမိတို့ရဲ့ဉာဏ်ထဲမှာအလိုလိုရှောက်ပြီးသားဖြစ်သွားပါတော့တယ်ရှုမိလည်းသားဖြစ်သွားပါတော့တယ်။ဒါပြအာရိနဝညာရဲ့သဘောတရားဘလိုလေးတွေပေါ်နေတတ်တယ်လို့ဆိုလို့ရှိရင်အာရိနဝညာကိုရောက်နေပြီဆိုလို့ရှိရင်ကိုညာအစ်စ်ကိုတိုင်ချက်အသက်ဆုံးဖြစ်နိုင်ဖို့ရာအာဒီနဝဉာဏ်ကိုရောက်တဲ့အခါမှာမှတ်လို့လေကောင်းတယ်အာဒီနဝမှတ်ရတွတ်တွတ်ထူးကောင်းလျက်ပင်ကောင်းမမြင်လားဘယ်ဟာတခုကောင်းဟုမထင်မှတ်မြင်သည်မကောင်းကြပေဓာဒီမရှိလွန်ကောင်းဤဟုညဉ်ညူပြောတတ်မှတ်စီအဤတဲ့အာဒီနဝဉာဏ်ကိုရောက်သွားပြီဆိုရင်ယောဂီပုဂ္ဂိုလ်ရဲ့အတွေ့ဉာဏ်ထဲမှာဘယ်ရာမှကောင်းတယ်လို့မထင်တာဒါပါဝင်ကျင်မှာကစပြီးတော့ရိုက်ခတ်မှုတွေရှိလာပါတယ်။ကိုယ့်ရဲ့အိမ်မှာဆိုလို့ရှိရင်လည်းပဲကိုယ့်ရဲ့အိမ်သူအိမ်သားဒါသမီးတွေကစဘာပဲလုပ်လို့လုပ်နေအဖြစ်တည်မြင်နေအကောင်းကိုမမြင်ဘူး။ခန္ဓာကြီးကလည်းပဲဤစေရက်ဆက်ညံထဲမှာအဖြစ်တရားတွေရတွေ့တဲ့အခါမှာခန္ဓာကိုယ်ကြီးလှတယ်တင့်တယ်တယ်ကောင်းတယ်ဆိုတာတရားမမှတ်ခင်ကထင်ခဲ့တဲ့အရာကိုယ်တော်တွေထက်တယ်လို့ထင်ခဲ့တဲ့ရားတွေအားလည်းပဲတရားမမှတ်ခင်ကတရားမသိခင်တရားမမြင်ခင်တရားမတွေ့ခင်ကကိုတော်ခဲ့တယ်ဆိုတဲ့ရားတွေဟာတကယ်တကယ်တရားအထုတ်လိုက်တဲ့အခါမှာတကယ်လျှော်တယ်ဆိုတာသိရတော့တာကိုလမလာတယ်ဟုတ်တယ်ကောင်းတယ်မှန်တယ်တလွဲတချောင်းသည်ဖြစ်သွားတော့တာဘေးရာမှမကောင်းဘူးကိုချီကိုလက်ကိုတနာကိုခန္ဓာဘေးရာဘာဆိုဘာမှကိုမကောင်းပါဘူး။ဘာစုဘာမကိုကောင်းတယ်ဆိုတာမရှိဘူး။အဖြစ်ကြီးတွေမြင်လာတယ်၊ရန်သူကြီးတပွဲမြင်လာတာ။ဒါစိတ်ထဲမှာညံထဲမှာမိတို့ရဲ့တဏ္ဍာမှာမှတ်နေရင်းနဲ့ဖြစ်ပေါ်လာတာပါ။အဖြစ်ကြီးမြင်လာတယ်၊မချီမနှက်တဲ့စိတ်ကြီးဖြစ်လာတယ်ပေါ့နော်။ဒါညံထဲမှာဖြစ်ပေါ်လာတာ။အဲ့ဒါလိုဖြစ်နေရင်းနဲ့ဘာဖြစ်တယ်လဲလို့ဆိုလို့ရှိရင်အာရိနဝဉာဏ်ကိုလွန်မြောက်သွားပြီတဲ့နော်နိဗ္ဗိနဉာဏ်တဲ့ကိုရောက်သွားတယ်နိဗ္ဗိနဉာဏ်ကိုရောက်သွားပြီလို့ဆိုလို့ရှိရင်တော့အကြောင်းတရားတွေပြည့်ရည်နေတော့ကြောင့်သူ့အလိုလိုတရရည်တပွဲပွဲတတဲတဲအားဖြင့်ပြည့်စည်ရနေတော့ယုံနံတို့သည်ပြင်းစရာကြီးပါတကားငြိမ့်ဝေးစရာကြီးပါတကားအမြဲမရှိအနေစာအနေစာအနေစာဆိုပြီးတော့ပွားရတာပါဒါနိဗ္ဗိနဉာဏ်ရဲ့ဆိုရပါအဲ့တော့ဒီနိဗ္ဗိနဉာဏ်တို့ဆိုတာလေးပဲတဏှိတကာကြည်လိုက်ပြီးတော့ရှုနေစီရတော့မလိုပါဘူးမိမိတို့ရဲ့တဉာဏ်စဉ်ရှုနေရတဲ့ဒီဉာဏ်ရဲ့သဘောတရားတွေဟာမိမိတို့စီမှာပေါ်လာပြီးသားဖြစ်ပေါ်တော့တယ်ဒါပေမဲ့နိဗ္ဗိနဉာဏ်မှာရောက်နေသလားမရောက်ဘူးလားဘယ်လိုစစ်မလဲနိဗ္ဗိဒာမှာရှင်းကပြတာမှတ်ကောင်း냐လေတဲ့နိဗ္ဗိဒာဉာဏ်ကိုရောက်ပြီဆိုရင်မှတ်လို့တော့ကောင်းတယ်
မလူကောင်းပင်ပဲဘာဖြစ်တယ်လဲဆိုလို့ရှိရင်ရှင်းငါပြတ်တာမှတ်ကောင်းညာလေစိတ်ထဲရှင်မုံမလူခြင်းဘူးပေါ့နော်စိတ်ပြက်လုံးလုံးစိတ်ပြက်လာတာဒီညနေရောက်လာတဲ့အခါမှာစိတ်ကလေးကတမျိုးတမျိုးဖြစ်နေတော့တယ်စိတ်ထဲရှင်မုံနှလုံးမရှင်နဲ့မပြောတော့ဘူးပေါ့နော်ပြောเสียဆိုတာတခွဲမှာဝှရှာလို့မတွေ့တော့စိတ်ထဲရှင်မုံနှလုံးမရှင်ပြင်းချောက်ပင်ဆိုဟာတာတာချက်တဲတဲကြီးဖြစ်နေရမှတ်ရတာပြပြစီစီမရှိမှတ်တဲ့အခါမှာလည်းပဲတွေ့တယ်လို့မတွေ့တယ်လို့ပေါ့နော်ဒီလိုလေးတွေဖြစ်နေတာအရသာကမရှိဘူးပေါ့နော်မှတ်လို့တာမှတ်နေတာစိတ်ကလည်းပဲကနာမငြိမ်ဘူးသင်္ချာလျှောက်ပြီးတော့မှတ်ချင်းတယ်လို့ပေါ့နော်ထိုင်ရမလို့လို့ထားရမလို့လို့ဘုရားရှိခိုးရမလို့လို့တန်ရှင်းရလို့ရမလို့လို့တရားမလို့ဟိုးလို့လို့ဒီလိုလိုလေးတွေဖြစ်လာတော့တယ်ပေါ့နော်ဒါဘိနေဘိနာညံပါမမတ်လိုပဲနေလဲမရညင်းငွေလာတာစကားမဆိုတဲ့ညင်းငွေတဲ့စိတ်ဖြစ်လာတာအိမ်ထဲမှာညင်းငွေနေတယ်ဘော်တွေပေါင်းတဲ့ရှိပေမဲ့လည်းပဲညင်းငွေနေတယ်ညင်းငွေလာတာစကားမဆိုမတွေ့လို့လူတော့နော်မတွေ့လို့လူဆိုတာရင်းနှုန်းကတော့တယုံယုံသုံးသုံးတဲ့စကားတွေပေါင်းဖွဲ့ပြီးတော့ပြောဆိုရတာကိုကျင့်တတ်တယ်အခုဒီညာရောက်လာတော့ဘာမှစကားမပြောချင်တော့ဘူးတယောက်တည်းနဲ့ပဲနေချင်တဲ့စိတ်ကလေးဖြစ်လာတယ်ပေါ့နော်ကြီးငွေလာတာစကားမဆိုမတွေ့လို့လူအချို့မူကားညံသုံးပါးမှာတပါးနှစ်ပါးပြောတတ်ညာ၍တဲ့တချို့ရောက်တော့အနိစ္စဝတပိတော်ကဘလို့မြင်လိုက်တယ်ဒုက္ခဆိုတာကြီးကဘလို့လဲဆိုတာကိုသဘောပေါက်သွားတယ်အနတ္တဆိုတာလေးကဘလို့လဲဆိုတာကိုသဘောပေါက်သွားပါတယ်ဗျာဆိုပြီးတော့မှလျှောက်တတ်တယ်ပေါ့နော်ချိုကားတမထူဟံမပြတဲ့အချို့ရောက်တော့ဒုံရင်ဒုံရင်ပဲတဲ့ဒီပုတ်ထဲကပဲဒီပဲပဲဘာမှမထူတရားစကံတလတာတိမ့်သွားတယ်ဒီပုံစံပဲပြီးတာပြီးသွားတယ်ဘာမှပြောင်းလဲမသွားဘူးပေါ့နော်ရိတ်တာတွေကလည်းပဲစုံသွားပြီဤတွေကလည်းပဲစုံသွားပြီလောဘတွေနည်းသွားသလားဆိုလောဘတွေကလည်းကြီးတုံးပဲဒေါသတွေနည်းသွားသလားဒေါသတွေကလည်းပဲကြီးတုံးပဲမာမာနတွေရှော့နိုင်သလားလို့ဆိုတော့လည်းမာမာနတွေရှိကြီးတုံးပဲအဲ့တော့တရားရသွားတယ်ဆိုတော့လောဘတွေရှော့နိုင်တာဒေါသတွေရှော့နိုင်တာမာမာနတွေရှော့နိုင်သွားတာကိုတရားရတယ်လို့ခေါ်ပါတယ်အဲကြောင့်မဟုတ်တဲ့တို့ဒီမှာတလားတရားစကန်ပြီးသွားပြီဆိုလို့ရှိရင်ဒါနဲ့ပမာန်ပြီးစပတ်ကာလောက်ဆိုရင်ဒီအဒမေတကာကြီးတွေကနေပြီးတော့ဘာတွေပြောင်းလဲသွားလဲဆိုတဲ့ကောင်းစဉ်လေးတွေနဲ့မိမိတို့ကိုအင်တာဗျူးပါလိမ့်မယ်အဲ့တော့တရားမမှတ်ခင်တုန်းကတော့စိတ်လေးစိတ်ထားလေးတွေကဘလို့လောကဓာတ်လေးတရားကြုံလာပြီဆိုရင်ဘလို့တုံ့ပြန်တယ်အခက်ခဲတွေကြုံလာပြီဆိုလို့ရကိုယ့်ရဲ့စိတ်ကလေးကဘလို့ဖြစ်သွားတယ်အခုဒီတရားလေးတွေအတုပြီးတဲ့နောက်မှာကိုကဘလို့နေတတ်ထိုင်တတ်သွားတယ်လေဘာတွေပြောင်းလဲသွားတယ်လေပေါ့နော်ဒါလေးတွေသိဖို့လိုအပ်ပါတယ်ပေါ့နော်ဒါကြောင့်မို့တချို့ကလည်းပဲသာမန်ပဲပေါ့နော်ထူဟံမပြဘူးတဲ့ဘာမှကိုထူးမလာဘူးပေါ့နော်ချိုကားတမထူဟံမပြမှတ်ရကောင်းပြီထူးတွေမပြတိုးတက်မရှိတိမ်မွေးပြီတုံးနဲ့မှတ်တဲ့အခါမှာလည်းပဲပေါ့နော်အမတ်အာယုံလေးတွေကတိမ်မွေးပြီးတော့နေတယ်ပေါ့နော်ပြောနေဟန်ရှုနှိုင်းချိန်မှုမှာအားငယ်ကနေတိမ်မွေးလေ၍နေနေစကားညာနဲ့မယောရှေ့ကျော်ပြောကရောက်ပြီးစလို့တဲ့ဣပိဏညာကိုရောက်တဲ့အခါမှာလူလူအားငယ်တယ်ပြင်းစရာညင်းငွေစရာတွေဖြစ်လာတယ်ဒီလိုနဲ့ယောဂီရဲ့ညာလေးဟာတစ်စက်အထက်ကိုရှောက်သွားပါတယ်ညင်းငွေလာပြီးစိတ်ပြက်လာပြီးဆိုမှတော့လွတ်မြောက်ခြင်းတဲ့စိတ်ကလေးတွေဖြစ်ပေါ်လာတာအဲ့လွတ်မြောက်ခြင်းတဲ့စိတ်ကလေးတွေဖြစ်ပေါ်လဲညာကိုတော့မုံစိတုကမြတန်ဉာဏ်လို့ခေါ်ပါလေ။မုံစိတုကမြတန်အကြောင်းတရားတွေပြည့်ရည်နေသောကြောင့်သူ့အလိုလိုတရရိပ်တပွဲပွဲတသေးသေးအဖြစ်ပျက်စီး၍နေသောယုံနံတို့မှလွတ်ပါမူကားကောင်းလီစွာပြေးသွားရပါမူကားကောင်းလီစွာအမြဲမရှိအနိစ္စဆိုပြီးတော့ပွားရမှာပါ။အဲ့တော့မုံစိတုကမြတ်တန်ညာကိုရှုတဲ့အခါမှာမုံစိတုကမြတ်တန်ညာရောက်နေသလားမရဘူးလားစိစိကြည့်နိုင်ဖို့မုံစိတုကမြတ်တန်ညာကိုရောက်ပြီဆိုရင်ဘာတွေတွေ့တယ်လဲလို့ဆိုလို့ရှိရင်မုံစိတုကမြတ်ဘိုးကောင်ရွနေပြွတ်တွေတို့
ခန္ဓာကိုယ်ပေါ်မှာပိုးရခြာပုံးလေးတွေတက်နေတဲ့ပုံစံမျိုးရွစီရွစီရွတရွတမောတမောတဒီလိုသဘောတရားတွေအများစုဒီညာမှာတွေ့တော်တယ်အဲ့ဒါလိုတွေ့ပေမဲ့လည်းပဲပေါ့နော်ခေနီယာကပြင်နေတာဘာဘယ်နေရာပေါ်မှာတက်နေတယ်ပေါ့နော်ခန္ဓာကိုယ်ထဲတက်ကိုတော့ရှာလို့မရဘူးပေါ့နော်မောစီတုကမြပိုးကောင်ရွနေပယွတ်တွေတို့ကိုဝဲအုံမရှာကမတွေ့ပိုးရွှေ့ဒီပြောင်းနေမကောင်းပြီပေါ့နော်မရတာမကောင်းသေးဘူးဒီညမှာလည်းပဲမချင်းတလူလူမမချင်းတလူလူ7မိနစ်လောက်တရားထိုင်တာနဲ့တရားကဖြုတ်ချင်တဲ့စိတ်ကလေးတွေများလာတော့ဒီပေါ့နော်ဒါညံစင်တက်တယ်လို့ခေါ်ပါတယ်စိတ်နေချင်းကျက်ပြေးလို့တက်ပေါ်တဲ့ပေါ့နော်စိတ်ထဲမှာမွန်းကျက်အိမ်ပြန်ထွက်ချင်တဲ့စိတ်တွေများလာတယ်ပေါ့နော်အိမ်ထဲမှာမနေချင်ဘူးရုန်းထွက်ချင်တာစိတ်နေချင်းကျက်ပြေးလို့တက်ပေါ်မပျော်ခန်းတွန်ရာကျင်စုအောင်ဝမ်းပူတောင့်တာတဲ့ခန္ဓာကိုယ်ပေါ်မှာရောစီရောစီမတ်တမတ်မယုံမယော့ဖြစ်လာတာသွားကျင်ပါဆက်မှတ်ရကြာကြာတပြာကိုပြောက်ခန္ဓာကိုယ်ထဲရက်ဒီပြောက်သွားပြီပေါ့နော်တိစိတ်ရောက်လေတဲ့နောက်ဆုံးဘာပဲရှိတော့တာလေးဆိုအဲ့တိစိတ်လေးပဲအဲ့ဒီတိစိတ်လေးပေါ့နော်တိစိတ်လေးရှူရင်းရှူနေတိစိတ်လေးကလစ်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 ကြာသွားတယ်ပေါ့နော်ဘယ်ရောက်သွားသလဲလို့ဆိုလို့ရှိရင်ဦးဇင်းတို့သင်္ခါရုပ္ပကညာလေးကိုလျှောက်သွားပါလေပေါ့နော်အခုပြောခဲ့တဲ့အာရိနဝညာနိဗ္ဗိနညာမုစိတုကမြတံညာတို့ဟာဆိုလို့ရှိရင်ဘယညာရှုတာနဲ့သဘောအားဖြင့်ဒါတွေဟာတောက်လျှောက်ဉာဏ်စင်လေးတွေဟာတက်လိုက်ကြလိုက်တက်လိုက်ကြလိုက်နဲ့တွေ့ပြီးတော့မှနောက်ဆုံးသင်္ခါရုပ္ပကညာနဲ့ပေတဲ့ကိုရောက်သွားပါတော့လေဒါကြောင့်ဒီနေ့မိမိတို့ရှုရမယ့်ညာကဒီနေ့တည့်ရက်မနက်ပိုင်းတည့်ရက်ပေါ့နော်မိမိတို့ရှုရမယ့်နောက်ဆုံးညာကတော့သင်္ကာရုပ္ပကညာဖြစ်ပါတယ်။ကျန်တဲ့ဆိုရိုးတွေကတော့မမှတ်လည်ရပါတယ်။အခုသင်္ကာရုပ္ပကညာရဲ့ဆိုရိုးကိုတော့မိမိတို့ကြည့်ရပါမယ်။အဲ့တော့သင်္ကာရုပ္ပကညာဘယ်လိုပွားမလဲဆိုလို့ဆိုရှင်အကြောင်းတရားတွေပြည့်၍နေသောကြောင့်သူ့အလိုလိုတရေရေတပွဲပွဲတသေးသေးအားဖြင့်ပြည့်စည်၍နေသောမချင်မမုန်းနှလုံးမမူလူလျူရှုအပ်သောယုံနံတို့သည်ငါကိုမဟုတ်တုံး၍နေပါတကားငါဥစ္စာမဟုတ်တုံး၍နေပါတကားအမြဲမရှိအနေစာအနေစာဖြစ်ချင်းပြည့်ချင်းနှိမ့်ဆက်၍နေသောကြောင့်အလုံးတရာမှဆင်းရဲလာပါတကားဒုက္ခဒုက္ခအနစ်တာရမရှိအလိုသူမလိုက်အစိုးမရကိုမဟုတ်အနတ္တအနတ္တဆိုပြီးတော့ပွားရမှာပါဒီသင်္ခါရုပ္ပကညာဆိုယအတူချုပ်ကိုတော့မိမိတို့ပွားရမှာပါဒါအတူချုပ်ပွားနေပါတကယ်အခြေပွားနေဆိုတာရှိပါသေးတယ်မိတို့ကြည့်ရတဲ့အခါမှာအခက်ခဲဖြစ်သွားမှာဆိုလို့အတူချုပ်ပွားနေလေးကိုပဲထည့်ပေးတာပါတယ်ဒါကြောင့်မို့ဒါလေးကိုတရားပွဲပြီးသွားပြီဆိုရင်ကြက်ပါကြက်ပြီးသွားပြီဆိုရင်သင်္ခါရုပ္ပကညာကိုရှုမှတ်ပွားများအားထုတ်ပါမယ်ပေါ့နော်အဲ့တော့သင်္ကာရုပ္ပကဉာဏ်ကိုရောက်ပြီဆိုလို့ရှိရင်ဗာလိတွေဖြစ်တယ်တည်းလို့ဆိုလို့ရှိရင်သင်္ကာရုပ္ပကဉာဏ်မှာဆိုလို့ရှိရင်ပေါ့နော်သင်္ကာရုပ္ပကဉာဏ်လည်းကိုရောက်သွားတဲ့ယောဂီပုဂ္ဂိုလ်ဟာကြောင်းနှစ်တက်ချင်းလွန်ကင်းရှင်း၍စည်ရဲ့ချမ်းသာတူညီလာ၏လွန်စွာကြောင်းကြမပြုတ်ရညီမြကုန်သုံးပါတဲ့သင်္ကာရုပ္ပကဉာဏ်ရဲ့ဂုဏ်ကြီးသုံးပါရှိပါတယ်ပေါ့နော်အဲ့နေပဲတည်းရောက်သွားပြီဆိုရင်ယောဂီပုဂ္ဂိုလ်ကကြောက်တာလည်းမဟုတ်နှစ်သက်တာလည်းမဟုတ်ဘဲနဲ့စိတ်ထဲမှာရှင်းပြီးတော့နေတယ်။နောက်တကဆင်းရဲတာလည်းမရှိချမ်းသာတာလည်းမရှိဘဲနဲ့ရှင်းပြီးတော့မှနေတယ်။နောက်မှတ်တဲ့အမှတ်လေးတွေကလည်းပဲကြောင်းကျက်ဆိုင်ပြီးတော့မှမှတ်เสียမလိုဘဲနဲ့ဖြစ်နေပါတယ်။ဒါကိုကြောင်းနှစ်သက်ချင်းလွန်ကင်းရှင်း၍ဆင်းရဲချမ်းသာတူညီလာ၏လွန်စွာကြောင်းကျမပြုတ်ရညီမြကုန်သုံးပါတဲ့။အဲ့ဒါကသင်္ကာရုပ္ပကဉာဏ်ကိုရောက်သွားပြီဆိုရင်မိမိတို့ရဲ့စိတ်ကလေးဟာကြာရှည်တီလေတီနေတိမ်မွေ့မရွှေ့အာယုံ၃ပါးစကုံပြည့်စုံသင်္ကာရတဲ့စိတ်ကလေးဟာယုံဝါလေးမှာပဲငြိမ်သွားတော့တယ်ဝိပဿနာဆိုတာပြန့်ပြီးတော့ရှုရတယ်ဆိုတာအောက်ပိုင်းဉာဏ်ကိုပြောတာပါအခုဒီသင်္ကာရုပ္ပကဉာဏ်မှာရောက်တော့ပြန့်ရှုလို့မရတော့ယုံဝါလေးမှာပဲဆုစိုက်ပြီးတော့ရှုရတော့များတယ်အဲ့ယုံဝါလေးမှာရှုနေတဲ့အဲ့ဒီတိစိတ်အာယုံလေးရလည်းပဲတိမ်မွေ့ပြီးတော့နေတယ်ပေါ့နော်ဘယ်မှလည်းပဲရွေရခြင်းမရှိတော့ဘူးပေါ့နော်ဒီသင်္ကာရုပ္ပကနေပြရနေပဲအနုလောမဉဏ်အနုလောဘဉာဏ်မှတစ်ဆင့်ခောတဘုံဉာဏ်ခောတဘုံဉာဏ်မှတစ်ဆင့်မဉ္ဇဉ်မဉ္ဇဉ်မှတစ်ဆင့်
ဟိုညာဒီညာနေတဆင်းပြီးတဆက်တက်သွားခြင်းဖြစ်ပါတယ်ဒါကြောင့်မိမိတို့နောက်ဆုံးရက်မှာသင်္ကာရုပ္ပကညာကိုရှင်းမပွားများအားထုတ်ခြင်းဖြင့်ပုထုဇဉ်အနွယ်ကိုဖြည့်၍မက်ဆေ့ဖို့စိတ်တည်ဖြစ်နိုင်ကြပါစေလို့ဆန္ဒပြုရင်းတရားဤကောင်းချွတ်ပါတည်းသာဓုသာဓုသာဓုပါဗျာတရားစစ်ပါမယ်